ဖြူလိုက်စတိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပပိဋကကြီးအားလုံးဘေးရခတ်သိမ်းကင်းကျင်းကြောက်ကြားမှချမ်းသာလူရဆန္ဒပြည့်စုံကြပါစေ။ရာသီဆက်ဝန်းတို့တရွေ့ရွေ့နဲ့ပြောင်းလဲလာတာယခုဆိုရင်မတ်လ27နဲ့29အထိရောက်ပါပြီ။နတ်ခတ်ဒီဂျူဒီအပြောင်းလဲနဲ့လူတိုင်းလူတိုင်းကတ်တရားအစုအကောင်အပြောင်းလဲတွေရှိပါတယ်။အဲ့ထဲရမှာကောင်းတာဆိုးတာတွေရှောင်ရဆောင်ရပြောပြပေးမှာဖြစ်ပါတယ်။ဒီရာဒီဘွားတွေကယခုကာလမှာခရီးများတဲ့ကာလခရီးသွားမယ်ခရီးများမယ်အိမ်ထဲအိတ်ချေရလွယ်ပြီးကျန်တာလမ်းမမှာဖြစ်အနှိမ့်ဆုံးနိုင်ငံခြားခရီးတွေပေါ်မယ်သွားပါအဖွဲအဖော်ပါမယ်အချင်းပြေးမယ်ပြည်တွင်းမှာလည်းသွားပြစ်လိမ့်မယ်ရှယ်ယာစတုလုပ်ငန်းတွေလုပ်ဖြစ်မယ်ရည်ရွယ်ထားတာတွေအောင်မြင်မယ်ဒစိုက်မမတ်လုတ်ကြိုက်မှုလိုတယ်အကျိုးအမြတ်ကောင်းတွေဝင်လာလိမ့်မယ်မိမိအိမ်တွင်းမှာအကြီးကဲတဲ့လူတွေကြားမရင်လည်းနည်းနည်းခူးဆိုင်ပြီးငွေကြေးစီးပွားကောင်းတော်လဲမိသားစုတွေကအကြီးကဲကျမ်းမာရေးညံ့ဖို့ရှိတယ်။အရောင်းဝယ်အလုတ်ကိုင်းတွေလဲပတ်မယ်။ရှယ်ယာလုတ်တဲ့နေရာမှာငွေရင်းများတဲ့လူကအမျက်နှဲပြီးငွေရင်းနှဲတဲ့လူနေရာဒေတာပညာစိုက်တဲ့လူကအမျက်များလိမ့်။မိတို့ပဲဆိုစီကမှုယခုတော်လာလှုပ်ရှားပျောက်ရွှေ့လုတ်ကိုင်းမဲ့ယာသူအလုတ်နေရာတိုင်းမိတို့ဒီရှေ့အနာကခုနှစ်နှစ်ကောင်းသားမှဖြစ်ပါတယ်။ရဲရဲတော့ရဲရဲလို့ပါပို့ပြီးကန်ကောင်းကျင်နေဆိုရင်တော့ရွှေရောင်ငွေရောင်ခဲရောင်နုနစ်ရောင်တွေဝက်အဖြူရောင်တွေဝက်ကြည်ပြရောင်တွေဝက်လေးရှိကူပတ်လက်ထီထီထိုးအနုတ္တရောပုရိသဓမ္မသာရတိအနုတ္တရောပုရိသဓမ္မသာရတိအနုတ္တရောပုရိသဓမ္မသာရတိတနေ့ကိုပရိခွန်းပါစေမဖြစ်မနေငွေလိုချင်တဲ့လူတွေရှင်ရနွန်ပါတဲ့မိသားစုကိုဆန်စီစည်းသားနဲ့ကြက်ဥဘဲဥသွားလှူလိုက်ခုနှစ်အိမ်ပြည့်အောင်လှူမိမိတဲ့ငွေတွေတိမ့်တန်းချီဝင်လာမယ်အတလူမှလှူစရာမရှိတဲ့လူတွေကတော့တားဆီစွန်လောင်းတာတို့အိမ်မှာဖျားစွန်ကတ်တာပို့ပြီးတော့ခူစာငါးစာခွေးစာတွေဂရုစိုက်ကျွေးတာအဲ့ဒါလုတ်ပြလိုက်ပါငွေတွေအများကြီးဝင်လာပါလိမ့်မယ်ကရကရာဒီဘွားကြီးအားလုံးဘေးရကကြားမှချမ်းသာလူရောက်ပြည့်စုံပါစေ။